တနေ့ကနေနေဝေသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလနှစ်နှစ်ရည်နေ့တုံးစက်တည်းနေ့အတော်တွင်မှာလူရောင်သားလို့မရဘူးသူတို့ဘာကိုရုံပြီးလွှဲပြီးလို့လို့မရဘူးရုံကြည်ပြီးကိုယ်တိုင်မြင်တဲ့သတင်းစကားပေါင်းချသွားတတ်တယ်ကိုယ်လိုက်လာနှောင့်ရှက်တယ်တိုက်ခံပြုတဲ့သူတွေကြာပြတ်တမ်းရနေမယ်အင်းတွေရဲ့လူရဲ့မှာနေငယ်နှောင့်ရှက်စီတယ်သူတို့ဘာကြောင့်ကိုယ်ရီမှန်းချက်တင်နှောင့်နေတတ်တ
တွက်ကြားဝင်ပြီးတော့လက်မှတ်ထိုးတာစိုင်းထိုးတာသက်သေခံတာမလုပ်ရအောင်ရန်နဲ့ရှင်ပြီးတော့ဘဝရဲ့တိုးတက်မှုကိုဖန်တီးနိုင်တဲ့အနေအထားကိုရောက်ရှိတယ်။20ရက်နေ့မှာရာရာအတိုက်ခံကြားကတိုးတက်အောင်ဖန်တီးလို့ရတယ်။23ရက်နေ့မှာမိန်ကောင်းဆွေကောင်ထောက်ကူရမယ်။ဘဝတန်လန်းပွင့်မယ်။အခက်အခဲကြားမှာတိုးတက်မယ်။26ရက်နေ့မှာထူးခြားတဲ့ပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးနိုင်တယ်။အဲဒီနေ့မှာကောင်းသောကံကြမ္မာနဲ့တိုးတက်မှုတွေကိုရရှိနိုင်တယ်။28ရက်နေ့မှာဝေးကြီးကိစ္စလုပ်ငန်းကိစ္စတွေဆောင်ရွက်ရှင်းပြမယ်။28ရက်နေ့မှာရပိုင်ခွင့်ဟောင်းတွေလက်ဝဲပြန်ရမယ်။29ရက်နေ့မှာရံပတိပက္ခတွေကြားတွေဖြတ်သန်းပြီးလိုရာဆောင်ရွက်နိုင်တယ်။30ရက်နေ့မှာသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးမယ်။31ကတော့ထူးခြားတဲ့ကံကောင်းခြင်းနဲ့ကြိုးပမ်းခြင်းတွေလွှမ်းမိုးဖြစ်တည်နေတယ်။ကြာသာပတိနေ့ဘုထုနေ့တနင်္လာနေ့ဘွေသူတွေကောင်းကျိုးပေးတယ်တနင်္လာနေ့ရေကနေ့ဘွေသူများကြောင့်စိတ်တော်ရှိဖြစ်မယ်ငါးခုကိုကနေ့နေ့ကျိုးပေးတယ်အဖြူရောင်အစင်းရောင်ပြီးကိုရောင်တို့ကိုသုံးပြီးတော့လိုရာကိစ္စဆောင်ရနိုင်တယ်အောက်တိုဘာလ26ရက်နေ့ကိုးစနေနေ့ရဖြစ်တယ်အဲ့ဒီနေ့မှာမြင့်မြတ်သောဘာသာရေးရကိစ္စတစုံတရာလုပ်ပြီးလိုရာဆုတောင်းရင်ဆုတောင်းပြပါနိုင်မယ်ယေရှုတင်ပါတယ်သောချာနေ့ဘွေသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ22ရက်နေ့နေ့31ရက်နေ့တော်တွင်မှာရှင်မန်းချက်သစ်တွေကိုလက်တွေ့ကောင်းထဲဖော်နိုင်တဲ့ပြောင်းလဲမှုနဲ့တိုးတက်မှုသစ်တွေရှိမယ်ငွေချေးကဏ္ဍအောင်မြင်မယ်ရပ်တန့်ထားသောလုပ်ငန်းပြန်လည်စတင်နိုင်တယ်အရောင်ဝင်းနဲ့ဆက်သွယ်မှုကံချိုးပေးမယ်နေအိန္ဒိယပြောင်းလဲတဲ့ကောင်းသောပြင်ဆင်ပြောင်းလဲမှုတွေဖြစ်တည်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တွန်းလို့တဲ့လူတွေကကောင်းသောအကျိုးရရှိမယ်နေ့ရက်နေ့မှာကိုလို့သမျှကိစ္စတွေစင်ပြေမှုနဲ့လမ်းကြောင်းသစ်ပေါ်မယ်23ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းနဲ့တိုက်ခံကြမှာတိုးတက်ခြင်းကိုကြုံမယ်။24ရက်နေ့ကငွေကြေးကံကောင်းခြင်းလက်ဝဲခြင်းတွေကြုံမယ်။25ရက်နေ့မှာရှင်ပြန်မှုအောင်မြင်မယ်ဘဝတိုးတက်မယ်။26ရက်နေ့မှာငွေကြေးလမ်းကြောင်းလုပ်ငန်းလမ်းကြောင်းတွေမှာအနှောင့်အယှက်တားဆီးရှိမယ်။ရန်နဲ့ကြုံတွေ့တတ်တဲ့28ရက်နေ့မိကောင်းစေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းရှိမယ်။28ရက်နေ့မှာခီးကံကောင်းမယ်။အပြောင်းလဲနဲ့တိုးတက်မှုကိုကြုံမယ်။29ရက်နေ့မှာငွေကြေးလက်လာပဥစ္စာဒဏ္ဍဖွံ့ဖြိုးမှုရှိမယ်။30ရက်နေ့မှာရန်တိုက်ခံနေကြတဲ့တန်လန်းပေါ်မယ်31မှာဥတီချက်သစ်နဲ့ရီမန်းချက်သစ်တွေကိုလက်တွေ့ကောင်းထဲပေါ်ပြီးအလိုဆန္ဒရှိသူတို့ကိုလက်တွေ့ကောင်းထဲရရှိနိုင်တယ်တပတ်တာအတွင်းတနင်္လာနေ့ကနေဗုဒ္ဓနဲ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်169ကဏ္ဍနေ့ကျိုးပေးတယ်အဝါရောင်လေးမောင်ရောင်နှုတ်နေအောင်တို့ကိုအသုံးချပြီးတော့အလိုရှိအကိစ္စများဆောင်ရွက်နိုင်ပါတယ်ထူးခြားချက်ကတော့အောက်တိုဘာလ26ရက်နေ့စနေနေ့ကိုယ်စင်နေနေရဲ့အဲ့ဒီနေ့ကနေဒုနေ့များတစ်ခုဖြစ်တယ်အဲ့ဒီနေ့မှာတပြေတညွန့်ဖျားတင်ပြီးလူရှိရာဆူတောင်းမှာထူးခြားစွာဆူတောင်းပြေလာပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာလ22ရက်နေ့ကနေ31ရက်နေ့တော်တွင်မှာရှင်မန်းကျောင်းမြင့်ချင်းဘဝတိုးတက်ခြင်းအလိုဆန္ဒပြည့်စုံခြင်းဘဝနေထမြင့်မားသောစင်သူတိုးတက်ခြင်းကိုကြုံမယ်ချက်ချင်းဆုံးပြတ်ပြီးရှေ့တိုးလို့ပါအခွင့်ရေးအနည်းငယ်ရသည့်နေ့ကိုကိုလိုရဲ့ဆန္ဒကိုရှေ့တိုးလို့ရင်စုပ်ကင်ပြီးတော့တိုးတက်တဲ့လာကြောင်းတွေပေါ့ရင်းနှီးမြှုပ်နှံမှုတွေလုံးလို့ရတယ်အခက်အခဲတွေဖြေရှင်းလို့ရတယ်အလုံးမရှိသူလုံးရမယ်ရှိသူတိုးတက်မယ်ငွေကြေးကံကောင်းမယ်အိမ်ချမ်းမြေနဲ့ပတ်သက်တဲ့ကိစ္စရောင်းတာလုံးဝရောင်းမထွက်ဘူးဆိုရင်ဒီကာလအတွင်းလာရောက်ဝယ်ယူသူပေါ်မယ်ကိုကကြုံညာကြတော့မလို့ပဲအရောက်မဲ့စီပေါ်တဲ့သွားမယ်ရှင်ကအခန်းတွေလဲလဲပြောင်းလဲရှိတဲ့ခီးကိစ္စဆင်ပြေမယ်ပြွေသူတွေထူးထူးခြားခြားစမ်းပွင့်မယ်နေ့နေ့မှာအရာရာကောင်းခြင်းတိုးတက်ခြင်းတွေရှိမယ်23ရက်နေ့မှာရှင်ပြေမှုမှန်မြအောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်24ရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်25ရက်နေ့မထင်မှတ်ဖဲမိကောင်းဆွေကောင်းထုတ်ကူရမယ်ဝေးကွာသူတွေနဲ့ပြန်ဆုံမယ်26ရက်နေ့ခီးကိစ္စလုံငန်းကိစ္စဆောင်ရွက်မှုဆင်ပြေမယ်29ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းငွေချေးကံကောင်းခြင်းကိုကြုံမယ်28ရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေ့မယ်29ရက်နေ့ဥတီချက်တဲ့အောင်မြင်မှုသစ်တွေကိုကြုံမယ်
ตอนเช้าเย็นนี้มาสีมาเจ้ามีจีบว่าดูแต่เช้าเช้าไหมตอนเช้าเที่ยงนี้มาพี่ยังใส่จานเลยก็ดูแต่บุญเนี่ยลูกสาวน่ะอยู่เวจีดูกูเสียดูสาวเวจีโน่เย่กางดูจูเซกูยาสีเมนีท่ากูจะว่ามาพี่บ้านเลยจ้าตาบุญเนี่ยบุตรเนี่ยงานนี้บุตรเนี่ยกางจูเปียบีดอดเดินหน้านี่ตอนเช้านี่บุตรมีอาจารย์เส้นเอาเสพเจ็ดเด็ดต้องคงกูกันนี่จูเปียเลยพี่ยังยังไปยังนู่นยังนี่ก็ต้องมีดอดูเสียกิสานีสาวเย็นไหนมาเลย เอาดูบ้านนั้นเสียชาวเอ็นนี่เอ็นนี่อ่ะกู้สินีดูเนี่ยมีอะไรเด้อเอ็นนี่มาอันนี้ยังบ้านเพื่อนตัวเองพยายามกันรูปสอบไปลอยสุดท้ายมาสุดท้ายพี่จึงกางกางยังก็จงด้วยอะไรไหมเจ้าสุดเทมันเลย